236 square meter ရှိတယ်အိတ်ခန်း၄ခန်းရေချိုခန်းအိမ်သာ၄ခန်းပါတယ်စူပနာဘုံ၄စိန်သာအိမ်လို့သွားကြည့်အောင်အိမ်ထဲကိုဝင်လိုက်တာနဲ့ living area ရှိမယ်ဆက်သွားလိုက်မယ်ဆိုရင် dining area ရှိမယ်ညဘက်ချမ်းကိုဆက်သွားလိုက်မယ်ဆိုရင်ခွန်မွန်ထောလိုက်နဲ့ပါရွန်တစ်ခန်းရှိမယ်အရှိကိုဆက်သွားလိုက်မယ်ဆိုရင် closed kitchen ရှိမယ်အပေါ်ထက်ကိုသွားကြည့်အောင်အပေါ်ထက်ကိုရောက်တာနဲ့ညာဘက်ချမ်းမှာဆိုရင်ရေချိုခန်းအိမ်သာတွဲရပါတယ်ဒုတိယမြောက်အခန်းရှိမယ်ဆက်သွားလိုက်မယ်ဆိုရင်တတိယမြောက်အိတ်ခန်းရှိမယ်သူရဲ့ကဲ့ရမှာပဲရေချိုခန်းအိမ်သာတွဲရပါတယ်၄ခန်းမြောက်အိတ်ခန်းရှိပါမယ်ဒီ project လေးကိုစိတ်ဝင်စားတဲ့လူကတန်းလာကြည့်ရှင်နေဆိုရင်တော့ Trust and Promise Thailand Property ကိုဆက်သွယ်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်